ငယ်ချင်းတွေနဲ့ online မှာစကားပြောရချက်ပြင်မာတွေ့ရတာပျော်ပျော်ဝကောင်းတယ်ကိုကိ Max Fresh အသစ်နဲ့ဆိုအမြဲစနေလေပေါ့သူတို့နဲ့ပြင်မာတွေ့ရတာပျော်ဝကောင်းဆုံးပဲကျေးဇူးပဲကိုကိ Max Fresh ကြီးလက်စနစ်ကြီးနဲ့တော့အချိန်နဲ့ရုံကြည့်မှုပြည့်ပဲကဘာဇွန်ဘီနေ့ကိုကြိုဆိုတဲ့အနေနဲ့ဗြိတိန်နိုင်ငံလန်ဒန်မြို့တော်မှာဇွန်ဘီလိုဝက်စားဆင်ရင်ထားသူတွေစုပေါင်းပြီးလမ်းလျှောက်ပွဲတစ်ခုပြုလုပ်ခဲ့ပါတယ်။အောက်တိုဘာ5ရက်ကလန်ဒန်မြို့လယ်မှာသွေးတံရည်ရည်နဲ့ကြောက်စရာဖုတ်ကောင်ကြီးတွေအသွင်မိတ်ကပ်ချေသားထားသူတွေလှည့်လည်ခဲ့ကြပါတယ်။ဒါဟာရမုံငွေရရှိရေးလှုပ်ရှားမှုတစ်ခုလည်းဖြစ်ပြီးအိုမဲအိမ်မဲရဲ့ဘဝတိုးတက်ရေးကိုထောက်ပံ့ကူညီနိုင်မှုရည်ရွယ်ထားပါတယ်။ဇွန်ဘီတွေကြောင်းစိတ်ကူးရင်ဖန်တီးထားတဲ့ရုပ်ရှင်ဝတ္ထုနဲ့ဂိမ်းတွေကိုနှစ်သက်တဲ့ပရိသတ်တွေစုပေါင်းပြီး2006ခုနှစ်ကစလို့ဇွန်ဘီတွေပုံပြင်ဆင်ချက်တာပြီးလှည့်လည်ကြတာမျိုးကို20အောက်တိုဘာလတိုင်းပြုလုပ်လာတာဖြစ်ပါတယ်။လန်ဒန်မြို့ကလမ်းလျှောက်ပွဲကိုတော့2008ခုနှစ်မှာအစပြုခဲ့ပါတယ်။အခုဆိုရင်ကမ္ဘာဇွန်ဘီနဲ့ခန်းနာတွေကိုစုစုကျင်းပတဲ့မြို့ကြီးပေါင်း50လောက်ရှိလာပါပြီ။အဲ့ဒီထဲမှာနယူးယောက်၊ပါရီ၊ဟောင်ကောင်၊လော့စ်အိန်ဂျလီ၊တိုကျိုစရှိတဲ့အထင်ကြီးရမြို့ကြီးတွေလည်းပါဝင်နေပါတယ်။